အားလုံးမင်္ဂလာပါကျွန်တော်ငယ်ကစာရေးချက်တဲ့အချိန်မှာစာပိုက်ကြီးတွေကိုthe rap တချင်းပုံစံတွေတချင်းပုံစံလေးတွေနားထောင်လို့ကောင်းတဲ့တချင်းပုံစံတွေပြောင်းပြီးတော့အလွတ်ချအောင်ချက်တဲ့တငယ်ချင်းတွေမျိုးကြုံမှုကြလားကိုရိုင်းရောအဲ့လိုမျိုးချက်ခဲ့မှုကြလားအဲ့တော့စာပိုက်တွေကဒီတိုင်းဆိုရင်ကြရခက်နေတဲ့ဟာကိုသူတို့အားတာတဲ့ music back ကိုပြောင်းပြီးတော့ချက်လိုက်တဲ့အချိန်မှာဒါကိုထက်တာမှာပို့ပြီးတော့မြန်မြန်ဆန်ဆန်ရသွားတဲ့သူတွေရှိတယ်ပုံမှန်ချက်နေတဲ့သူတွေထက်တာမှာမြန်မြန်ဆန်ဆန်လွယ်လွယ်ကူကူရသွားကြတဲ့သူတွေရှိတယ်ပေါ့နော်အဲ့တော့ဒီနေ့ခေတ်မှာတော့ AI နေတိုးတက်လာတဲ့အတွက်ကြောင့်အဲ့လိုတချင်းပုံစံတွေကိုကို AI အစားဒါ Google Music Flow လိုမျိုး AI နေနဲ့ကျွန်တော်ပြောင်းပြီးတော့စာပိုက်တွေကိုပို့ပြီးတော့မှတ်မိလွယ်သွားအောင်ပို့ပြီးတော့ဒီရလွယ်သွားအောင်ကျွန်တော်တို့လုပ်ကြည့်လို့ရတယ်ပေါ့နော်ဒီနေ့ကတော့ကျွန်တော်စမ်းရင်းနဲ့အဲ့ပုံစံလေးကိုဒါစဉ်းစားမိလို့tutorial အနေနဲ့လုပ်ပြမှာဖြစ်ပါတယ်ဒါကိုတက်ကတ်နေတယ်ဆိုလို့ရှိရင်ဒီလိုပုံစံလေးနဲ့ကိုကြည့်ရမယ့်စာလေးတွေကိုမှတ်မိခြင်းတဲ့စာလေးတွေကိုဒါဒီလိုပုံစံလေးပြောင်းပြီးတော့မှတ်လို့ရတယ်ပေါ့နော်ကဲဆိုတော့တစ်ချက်လောက်ကြည့်ကြရအောင်နော်အဲ့တော့ဒီလိုလုပ်ဖို့အတွက်ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ပြောင်းမဲ့စာလေးကဒီ copy ကျွန်တော်ကတော့ဒီ copy ပို့လိုက်ထဲကဒါစာတစ်ပုဒ်ကိုဒါနမူနာပြထားတယ်ပေါ့နော်ဆိုတော့ဒီစာပိုက်လေးကိုကျွန်တော်ကမှတ်မိခြင်းနဲ့ဒါပေမဲ့ပုံမှန်တိုင်းဒါတော့လိုမျိုးဟိုကြက်ရတဲ့စာပိုက်လေးဆိုပါစို့ဒါကိုကျွန်တော်ဒီတိုင်းမကြက်ချင်ဘူးဒါလေးကိုကျွန်တော် music ပုံစံလေးပြောင်းချင်တယ်ပေါ့နော်ဆိုတော့အရင်ဆုံးဒီကောင်ကိုကျွန်တော် screenshot ယူလိုက်မယ်ဘောင်းဆိုတော့ဒီကောင်ကိုဒီတက်ပုံဖြစ်နေတာကိုကျွန်တော် text အနေနဲ့ပြောင်းချင်လို့ပေါ့နော်အဲ့တော့ပြောင်းချင်တော့ကျွန်တော်ဒီAI တစ်ခုသွားမယ် GPT ကိုသွားပြီးတော့ဒီကောင်ကျွန်တော်စာသားပြောင်းခိုင်းလိုက်မယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော် prompts လေးရိုက်လိုက်တယ်ဆိုတော့ဒီမှာဒါကတော့ဒီနေ့ကျွန်တော်လုပ်ပြဘူးတဲ့ပုံစံပါပဲဒီမှာတက်ပုံထဲမှာပါတဲ့စာသားတွေကိုဒါ text version အနေနဲ့ပြောင်းလိုက်ရပေါ့နော်အရင်ဆုံးအဲ့လိုပြောင်းလိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ဒါ text အနေနဲ့ရပြီပေါ့နော်ဒီကောင်းလေးကိုကျွန်တော်က copy ယူလိုက်မယ် copy ပြီးတော့ကျွန်တော်ကဘယ်ကိုသွားမလဲဆိုရင်ဒါ Google Music ကိုသွားမှာဖြစ်တဲ့အတွက်ကြောင့်ဒီဘားမှာကျွန်တော်တို့က Google Music Flow လို့ဒီ browser တစ်ခုမှာရိုက်လိုက်ပါ Google Music Flow ပေါ့နော် Google Flow Music ပေါ့ဒီလိုလေးကျွန်တော်ရိုက်လိုက်မယ်ဒါဆိုရင်ဒါပထမဆုံးတွေ့ရတဲ့ဒီဒါလေးဖြစ်ပါတယ်နော်ကျွန်တော်ကတော့ဝင်ပြီးသားဖြစ်တယ်ဒါပေမဲ့ထပ်ဝင်လိုက်မယ် Google Flow Music အဲ့ဒါလေးကိုကျွန်တော်တို့ဝင်လိုက်မယ်ပြီးရင်ဒီမှာကျွန်တော်တို့ဒါ prompts တွေဒါပေးလို့ရတဲ့နေရာလေးရောက်လာပြီအဲ့နေရာလေးမှာဒါ prompts လေးတွေပေးလို့ရတယ်ပေါ့နော် okay ဆိုတော့ဒီနေရာမှာကျွန်တော်ကဘာလုပ်ရမလဲဆိုရင်ခုနကကိုပြောင်းခြင်းနဲ့copy ယူထားတဲ့စာသားကိုကျွန်တော်ဒီမှာ paste ချလိုက်မယ်ပြီးတော့ကိုထွက်ချင်တဲ့music ပုံစံပေါ့နော်ကိုထွက်ချင်တဲ့ music ပုံစံလေးကိုကျွန်တော်ဒီမှာရေးလို့ရတယ်ဆိုတော့ကျွန်တော်ကဒီကောင်လေးကိုလို့လုပ်ရင်ကောင်း rap music လေးပဲခိုင်းလိုက်ရတယ်ပေါ့နော်အဲ့တော့ create a rap music rap song ပေါ့နော်ကျွန်တော်တချင်းနဲ့ပတ်သက်တာတွေတိတ်ရမသိဘူးပေါ့နော်ဆိုတော့တချင်းနဲ့ပတ်သက်တဲ့တီးတဲ့သူတွေကတော့ပို့ပြီးတော့ကောင်းတဲ့ prompts တွေရေးနိုင်မှာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီမှာဒီလိုပဲ best matching and beat ပေါ့နော်ကျွန်တော်တချင်းနဲ့ပတ်သက်တာတွေတော့တိတ်နားမလည်ဘူးthe best matching beat လို့ပဲရေးလိုက်မှာပေါ့နော်အဲ့တော့တချင်းနဲ့ပတ်သက်တဲ့ knowledge တွေပိုရှိတဲ့သူကဒီမှာကိုတိတဲ့ပို့ပြီးတော့ကောင်းတဲ့ prompts တွေရေးနိုင်မှာပေါ့နော်ကျွန်တော်ကတော့တိတ်ပြီးတော့တချင်းပတ်သက်တဲ့ knowledge တိတ်မရှိဘူးဒါကြောင့်မလို့ဒီတိုင်းလေးပဲရိုက်လိုက်တယ်ပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်ဒီမှာပြီးပြီဆိုရင်ဒီဘက်က send message ဆိုတဲ့ဟာကိုနှိပ်လိုက်ရပါတယ်ပြီးရင် enter ခေါက်လိုက်ရမယ်တင်ဆိုတော့ဒီကောင်လေးပဲကျွန်တော်နှိပ်လိုက်မယ်အဲ့တော့ဒီဘက်မှာမြင်နေရတဲ့ဒီ cloud လေးကိုနှိပ်လိုက်ပေါ့နော်အင်ခဏစောင့်မယ်ဆိုတော့နည်းနည်းတော့စာသားတွေတော့များတယ်ပေါ့နော်ဆိုတော့သူဘယ်လိုလုပ်ပေးမလဲတစ်ချက်လောက်ကြည့်ကြည့်အောင်အဲ့တော့တကယ်လို့စာကိုကြက်ရတဲ့စာတွေအများကြီးဖြစ်တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ကဒီနှစ်ပိုက်ခွဲပြီးတော့လောက်တာမျိုးပေါ့နော်အဆင်ပြေလို့လောက်ပါဒါလည်းကျွန်တော်ကပထမဆုံးစမ်းကြည့်တာဖြစ်တယ်ဆိုတော့အဆင်ပြေမပြေကတော့ကြည့်ရမယ်ပေါ့နော်အဲ့တော့ရှေ့မှာကျွန်တော်တချင်းတစ်ပုဒ် music တစ်ပုဒ်ကိုAI ကိုပဲစာသားရေးခိုင်းပြီးတော့ AI ကိုဒီကောင်နဲ့music ဖန်တီးကြည့်တာတော်တော်အဆင်ပြေတယ်အဲ့တော့sorry ပါတချင်းလေးတော့ရလာပြီသူက lyrics လေးသူအရင်ပြောင်းလိုက်တယ်ဒီနေ့နော်ပြီးတော့မှဒီမှာတချင်းလေးပြင်ပြောင်းနေဆိုတော့ဒီတိုင်းဆိုရင်ကြည့်ရတာအကုန်လုံးအတိအကျတော့ပါချင်မှပါမယ်ဗျ
ပါမှာမဟုတ်ဘူးဆိုတော့ကျွန်တော်တို့ဒီမှာရေးထားတဲ့စာတွေအကုန်လုံးကိုသူကအတိအကျတော့တခြင်းထုတ်မပေးဘူးပေါ့နော်ဆိုတော့အဲ့ဒါလေးကိုသူကတခြင်းစာသားလေးချင်းပြောင်းလိုက်တယ်ပြောင်းပြီးတော့မှကိုက်ညီတဲ့တိုက် Yeah, rising up. It is not the end. Exchange the cubicle for comb cotton weave. Studying the blogs, wearing hearts on my sleeve. But the info says remain the echo of silence. Marketing plans met with consumer defiance. Cardboard towers blocking out the morning sun. Living in the wreckage of a vision undone. Mama's kitchen table talk heavy as lead. Get a steady check, put the fantasy to bed. Her disappointment is a weight on my shoulders. The fire in my belly turning into cold boulders. Staring at the inventory dust on the plastic. The transition from hope to panic is drastic. The transition from hope to panic is drastic. My bank balance is a ghost of a ghost. I am failing the people who love me the most. Who love me the most. It is not a funeral, just shedding skin. Shedding skin. The heavy weather where the real growth begins. Where it begins. တော်တော်လေးကောင်းတယ်နော်အဲ့ဆိုတော့သူကအတိအကျတော့ထုတ်မပေးနိုင်ဘူးဒါပေမဲ့ကျွန်တော်တို့စာပြနှွေးတာတို့အချင်းချုပ်ပြန်ပြီးနားထောင်တာမျိုးဆိုရင်ဒီကောင်အသုံးဝင်ပါတယ်ဆိုတော့ကျွန်တော်တို့တော်လေးသဘောကျတယ်အဲ့တော့ဒီမှာနောက်ထပ်သူက version တစ်မျိုးထုတ်ပေးတယ်ပေါ့နော်အောက်က version လေးကနားထောင်ကြည့်အောင်ဒါတော့ဘော version ပေါ့နော်အောက်က version လေးကဒါလေးကဒီစာသားလေးနဲ့ရဒီမှာထွက်ပေးပါတယ်ဆိုတော့နားထောင်ကြည့်အောင် Yeah. Rising up. It is not the end. Exchange the cubicle for comb cotton weave. Studying the blogs, wearing hearts on my sleeve. But the invow seas remained an echo of silence. Marking plans met with consumer defiance. Cardboard towers blocking out the morning sun. Living in the wreckage of a vision undone. Mama's kitchen table talk heavy as lead. Get a steady check, put the fantasy to bed. Her disappointment is a weight on my shoulders. The fire in my belly turning into cold boulders. Staring at the inventory dust on the plastic. The transition from hope to panic is drastic. My bank balance is a ghost of a ghost. I am failing the people who love me the most. Who love me the most. It is not a funeral, just shedding skin. Shedding skin. The heavy weather where the real growth begins. Where it begins. မိုက်တယ်နော်ဆိုတော့တော်တော်ကြာနေပြီဆိုတော့ဒါလေးကိုကျွန်တော်တို့က sharing လုပ်လို့ရတယ်ပြီးရင်ဒီမှာ remix လည်းလုပ်လို့ရတယ်အများကြီးပေါ့နော်ပြီးရင်ဒီမှာဒါတွေကတော့ကျွန်တော်မစမ်းကြည့်ရသေးဘူးဒီမှာ download ပြီးတော့ download music video ဆိုပြီးတော့ဒီမှာ sorry video ဆိုပြီးတော့သူက video တောင်မှသူက music video အနေနဲ့လည်းထုတ်ပေးတယ်ဗျာဒါပေမဲ့သူကတော့ဒီကောင်ကတော့ credit တွေအများကြီးကုန်တယ် expensive ဖြစ်တယ်လို့ပြောတယ်ဆိုတော့ကျွန်တော်ဆက်မကြည့်တော့ဘူးဒါပေမဲ့ music video ထုတ်ပေးတယ်ပြီးရင်ဒီမှာတခြင်းကိုဘယ်လို down မလဲကို down ချင်တဲ့ပုံစံလေးကို download လုပ်ချင်တဲ့ပုံစံလေးဒီမှာပြောထားရပါတော့ကျွန်တော်ဒီတက player လေးနဲ့ download ဆွဲကြည့်ရမယ် player လေးကိုနှိပ်လိုက်တယ်ဆိုတော့ဒီမှာသူက download ဆွဲနေပြီဆိုတော့ player ပုံစံလေးနဲ့ဒီတခြင်းလေးကိုတခါတည်းဒီ video လေးဖန်တီးပေးမှာပေါ့နော်error တက်သွားတယ်မှန်ပြီဆိုတော့ဒါလေးကိုကျွန်တော် download ဆွဲမယ်ဆိုရင်ဒီဘက်ကဒီ menu 30လေးကိုနှိပ်လိုက်ပြီးတော့ဒီမှာ download ခဲကနေပြီးတော့ download video နှိပ် mp3 အနေနဲ့ download ဆွဲလို့လည်းရတယ်ပေါ့နော်ပြီးတော့ဒီမှာကျွန်တော် player လေးကိုနှိပ်လိုက်အဲ့တော့ mp3 အနေနဲ့ download ဆွဲချင်တယ်ဆိုလဲဒီဘက်က download ကိုနှိပ်ပြီးအောက်က mp3 ပြီးတော့ m4a ဒီ WAV ဆိုတဲ့ပုံစံလေးနဲ့လည်း download ဆွဲလို့ရဒါတော့ file type လေးတွေပေါ့နော်ဆိုတော့ mp3 နဲ့လည်းဆွဲလိုက်မယ်ဗီဒီယိုကခုနက download ဆွဲမရဘူးဖြစ်နေဆိုတော့ဒီကောင်လေးနဲ့ဆွဲကြည့်အောင် simple လေးနဲ့အဲဒီကောင်က download ဆွဲရသွားပြီဒီမှာတော့ကျွန်တော်တို့ download ဆွဲရပြီနော်ဒါတော့ mp3 ပုံစံဖြစ်ပါတယ် mp3 ပုံစံဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်ဗီဒီယို download ဆွဲနေပြီ the video is downloading ဆိုပြီးတော့လေဒီဘက်မှာ video is downloading ဆိုပြီးတော့ video download ဆွဲနေပြီဆိုတော့တစ်ချက်ကြည့်ကြည့်အောင်နော် okay အဲ့တော့ညတော့ဘယ်လိုထင်လဲဒီဟွာလေးတွေပေါ့နော်ဟိုစာလေးလာတယ်ကျွန်တော်ကတော့ဒါဆရာတယောက်ဖြစ်တဲ့အတွက်ကြောင့်ဒါစာလေးလာတယ်နဲ့ချိန်ကြည့်တာပေါ့နော်ဟိုတခြားတခြင်းကိုယ့်ရဲ့တခြင်းစာသားတွေထည့်ပြီးတော့ဖန်တီးခိုင်းလည်းရမှာပေါ့ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဒါကတော့ကိုကကျွန်တော်ပညာရေးပိုင်းကဆရာတယောက်ဖြစ်တဲ့အတွက်ကြောင့်ပညာရေးနဲ့ဘယ်လိုချိတ်ဆက်သုံးလို့ရမလဲခေါင်းနဲ့ရင်ရောက်လာတယ်ပေါ့ဗျာဆိုတော့အဲ့လိုစဉ်းစားကြည့်လိုက်တဲ့အချိန်ကျတော့ဒီကျွန်တော်ငယ်တုန်းကဒါလေ့လာခဲ့တဲ့ပုံစံလေးတွေရှိတယ်တခြင်းလေးတွေနဲ့လေ့လာတယ်ဆိုတော့စာသားတိကျတော့ပြောလို့မပြီးတဲ့အတွက်ဘယ်လိုချိန်မှာသုံးဝင်နိုင်လဲဆိုတော့
အချင်းချုပ်ပြန်နားထောင်တာမျိုးတွေအချင်းချုပ်ကိုဒီတိုင်းနားမထောင်ခြင်း boring ဖြစ်တယ်ဆိုရင် you can change into a song တချင်းပုံစံပြောင်းပြီးတော့ဒီလိုပုံစံလေးကျွန်တော်တို့နားထောင်လိုက်ရင်ခေါင်းနဲ့ပိုရောက်မယ်ထင်တယ်ပေါ့နော်ဆိုတော့ကိုယ့်အတွက်သုံးဝင်တဲ့နည်းနဲ့ဒါသုံးချကြည့်ပါပညာရေးပိုင်းကလူတွေကိုပြောတာပညာရေးပိုင်းကမဟုတ်ဘဲနဲ့သုံးချခြင်းနဲ့ဆိုလဲကိုရေးထားတဲ့တချင်းလေးတွေကိုကျွန်တော်တို့ဒီလိုပုံစံလေးနဲ့ဖန်တီးလို့ရမယ်ပေါ့နော်ဆိုတော့ကြည့်ကြည့်အောင် music video လေး download လုပ်လိုက်ပြီ Yeah. Rising up. ပြီးတော့နောက်တစ်ခုက video fan တီးတဲ့သူတွေအတွက်ကျွန်တော်ဖြတ်ပြောလိုက်ရရင် video fan တီးတဲ့သူတွေအတွက်လည်း copyright music တွေက copyright ဖြစ်တဲ့အခါကျတော့ဒီလိုမျိုးကိုယ်က music လေးတွေနဲ့ဒီလို fan တီးပြီးတော့ video တွေမှာလည်းသုံးလို့ရတယ်ဒါကျွန်တော် rap တွေနဲ့လုပ်ထားလို့တခြားဒီmusic တွေပေါ့နော် pop တို့ဘာတို့အဲ့လိုမျိုး rock တို့လည်းဒါဒီလိုမျိုးလေးတွေ fan တီးလို့ရမယ်ပေါ့နော်ဆိုတော့ Yeah. Rising up. It is not the end. Exchange the cubicle for comb cotton weave. Studying the blogs, wearing hearts on my sleeve. But the invow seas remained an echo of silence. Marking plans met with consumer defiance. Cardboard towers blocking out the morning sun. Living in ကဲတော်မိုက်တယ်ဆိုတော့ဒီဗီဒီယိုလေးကိုကျွန်တော်ဗီဒီယိုရဲ့အဆုံးမှာတခါတည်း attach ထည့်ပေးလိုက်မယ်ဆိုတော့ဒီလေးကိုလည်းဒီတချင်းကိုလည်းဒါကြည့်လို့ရတယ်ပေါ့နော်ကဲဒါဆိုရင်ဒီလိုပုံစံလေးနဲ့ကျွန်တော်တို့ဖတ်တဲ့စာတွေကိုဒီတိုင်းပြန်ပြီးတွေးတဲ့အခါ revision ပြန်တဲ့အခါပဲဖြစ်ဖြစ်ပေါ့နော်အချင်းချုပ်လေးတွေကိုဒီတူပါတူလောက်ပြီးသွားမယ်ပြီးတော့တချင်း music တချင်းပုံစံလေးပြောင်းပြီးတော့တချင်းပုံစံလေးပြောင်းလိုက်လို့ရှိရင်ဒါကျွန်တော်တို့ဒါ ACC လေးပြန်ပြီးတော့စာပြန်တွေးလို့လည်းရမယ်ပေါ့နော်ကဲအခုအတွက်သုံးဝင်နေဆိုရင်ဒါလေးကိုစမ်းကြည့်ပါပြီးတော့ကျွန်တော်ဒီမှာလုပ်ပြခဲ့တဲ့ tutorial လေးကိုကိုယ့်အတွက်သုံးဝင်တဲ့နည်းလမ်းတွေနဲ့ဒါပြန်ပြီးတော့အသုံးချကြည့်လို့ရပါတယ်okay ဆိုတော့ဝင်ရမယ့်ပုံစံလေးကျွန်တော်ပြန်ပြောပြမယ်နော်ဒီ web music flow ကိုသုံးချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ browser မှာ Google Flow Music လို့ရိုက်လိုက်ပြီးရင်ကိုယ့်ရဲ့ account လေးနဲ့ဝင်ပြီးတော့ကိုယ့်ရဲ့ Google account လေးနဲ့ဝင်ပြီးတော့ sign လုပ်လိုက်အောင်မယ်ပေါ့နော်ဆိုတော့ဒါလေးကိုစမ်းကြည့်ပါဒါဆိုရင်ကျွန်တော်ဒီမှာ Google Music Flow နဲ့ဝင်သွားပြီ sign in လုပ်ပြီးတော့သုံးပြီးလို့ရပြီပေါ့နော်ကဲဒါဆိုရင်နောက်တဲ့ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်အားလုံးပဲ see you